graduate မဖြစ်တဲ့အတွက်ကျွန်တော်တို့တိတ်ပြီးတော့ပူကြလို့ကျွန်တော်မြင်ပါတယ်ကိုယ့်ရဲ့စိတ်ကူးတွေကိုယ့်ရဲ့အိမ်မက်တွေကိုတကယ် passion ရှိတဲ့အရင်ပေါ့လို့အဲ့ဆိုရင်တော့ပို့ပြီးတော့educate ဖြစ်အောင်ကိုယ့်ကိုဖန်တီးနိုင်တယ်ကိုယ့်ရဲ့ဘဝအနေနဲ့ကိုယ့်ကောင်းခြင်းအမျိုးပို့ပြီးတော့ဆွဲတင်နိုင်တယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော်ကတော့ဟိုပါဘောနော်ကျွန်တော်တို့ကတော့ဟို graduate ပို့ပြီးတော့အားပေးနေတယ်ဆိုတော့ကျွန်တော်ထင်ပါတယ်နော်ဟုတ်ကဲ့ဟာနှစ်ခုကျွန်မအစပြောတယ် graduate ဆက်မှာအောင်မြင်မှာပါဆိုတော့ဒါအကြောင်းပြထားတာကတော့ educate ဖြစ်ဖို့ရတယ်အရေးကြီးတယ်ဆိုတဲ့အခါကိုပြောလိုက်နေတာပါနော်လုံးလို့ပေါ့နော် graduate ဆိုတဲ့ foundation ပေါ်မှာ educate ဆိုတဲ့အိမ်ဆောက်လိုက်တော့တိုက်တဲ့အလုပ်ပေါ့အခုလုံးဝတော့ပိုကောင်းတာပေါ့ graduate ဆိုတာတော့အကြောင်းကကြာခံထားတဲ့တင်ယူညွှန်းနှန်းတွေကိုအကန့်အသတ်နဲ့ချိန်ရောသင်ခန်းစာရောအကန့်အသတ်နဲ့တင်ယူပြီးဆောင်ရွက်ပြီးဆိုအောင်မြင်သွားလို့ graduate ဖြစ်သွားတာဟုတ်ကဲ့ဘဝဆိုတဲ့အကြောင်းကြီးကတော့ခဏမှပြောတော့ပဲနော် lifelong learning ပါပဲ educate ဖြစ်ဖို့ဆိုတာကသင်ယူနိုင်နေကိုအတွက်ပို့ပြီးတော့ပြည့်စုံပြီးတာပဲကျွန်တော်ဒီမှာလူငယ်တွေကိုပြောချင်တာကကျွန်တော်ရုပ်ရှင်စီယုံသင်တန်းတွေမှာပဲဖြစ်ဖြစ်ကျွန်တော်လည်းနှိစက်ရပဲဖြစ်ဖြစ်ကျွန်တော်ပြောလို့ရှိပါတယ်အဲ့ဒီသင်ယူဖို့အတွက်အချိန်စိတ်လူငယ်တွေကမသိကြကြဘူးအဲ့တော့ဖြစ်ဖြစ်နေတာတန်းဖြစ်နေကြတယ်အခုကျွန်တော်တို့လောကနဲ့ဥပမာပြောရမယ်ဆိုလို့ရှိရင်ဒီနေ့ပပလေးသိပြီးတက်ပြီးဆိုတော့တကယ် professional အလုပ်ကိုတန်းလုပ်လိုက်တော့တာပဲဟုတ်ကဲ့ဒါတော့အဲ့ဒီအလုပ်ကိုလုပ်ဖို့လုံလောက်တဲ့သူပညာသူ့မှာမရှိသေးဘူးဟုတ်တယ်ကျွန်တော်လောကမှာတော့စမ်းဆိုတာလည်းရှိရပါဘူးဟုတ်ပါတယ်ဒီကနေ့ဘာလုပ်လို့ရနေတာဆိုတော့တကယ်တော့သူထမ်းဆောင်နေတဲ့တာဝန်ကိုနိုင်နေတဲ့အသိပညာတတ်ပြီးသူ့မှာမရှိသေးဘူးဟုတ်တယ်အဲ့တော့ဘာဖြစ်လဲဆိုတော့အဲ့ဒီအောင်မြင်မှုကစမ်းရောက်ဖြစ်တဲ့အောင်မြင်မှုဘာပါလေးတွေလိုပဲနားပါပဲဖောက်တော့အဲ့လိုကလေးကြီးများတယ်ဆိုတော့လူငယ်တွေပြောချင်တာအဲ့ဒီ learning period ကိုအသုံးချပါအသုံးပြုပါအဲ့ဒီတော့အချိန်ကိုမသိချင်ကြဘူးကျွန်တော်တို့capacity building ပေါ့ကျွန်တော်တို့လောကမှာဆိုလဲအားလုံးကိုစွန့်ရည်မြင့်တင်အောင်ကျွန်တော်တို့သင်တန်းတွေသိပြီးတင်တယ်ကျွန်တော်စီတဲ့စီစဉ်နိုင်တဲ့နိုင်ငံတကာအဆက်အသွယ်လည်းရှိတယ်ဒါပေမဲ့အဲ့ဒီလိုမျိုးတွေဖွင့်ဒါမတက်ကြဘူးဟုတ်တယ်တမ်းမဲ့အခြေကိုမပေးနိုင်ကြဘူးသိပါကြဘူး workshop တွေလုပ်တယ်ဆိုလို့ရှိရင်ပြင်းရတယ်ဒီကဘာတွေရသွားမလဲဆိုတာမယူကြဘူးပေါ့နော်အဲ့လိုအခြေအနေလေးတွေကကျွန်တော်တို့ဒီမှာများနေတယ်ဆိုအဲ့ learning ပေါ့နော်အဲ့ learning ကိုများလို့ပေါ့မတင်ချင်းလုပ်နေရမယ်ဆိုတော့အသိနဲ့သင်ယူလေးလာလေးဒါကိုယ့်ဘဝအတွက်ကောကိုယ့်ပတ်ဝန်းကျင်အတွက်ကောနောက်ဆုံးကိုယ့်နိုင်ငံအတွက်ကောဖြစ်နိုင်တဲ့ကိစ္စမျိုးပါဒီလိုတကယ် educated ကမှဘဝအကြောင်းကြီးကပြီးနိုင်တဲ့အသိပညာတွေပေါ့အဲ့ဒါတွေကိုသင်ယူကြပါသင်ယူဖို့ကိုသိဝင်စားပါသင်ယူဖို့ကိုသုံးဖြတ်ပါအဲ့ဒီအတွက်လည်းအချိန်ပေးပါဒီ Facebook ကအချိန်ကိုလျှော့ပြီးတော့ဒီလိုအချိန်တွေများပေးကြပါလို့ဒီမှာလူငယ်တွေပြောကြပါလေဟုတ်တယ်နေရာတကာကနေလည်းသင်ယူပါဟုတ်တယ် Facebook ကလည်းသင်ယူခြင်းလို့ရှိရင်သူမှအများကြီးပဲ enrich ဖြစ်တဲ့ဟာတွေအများကြီးရှိတယ်လေအနည်းဆုံးတော့သူ့ကိုအချိန်မပေးလိုက်နဲ့ပေါ့နော်ဟုတ်တယ်ဟုတ်ပါတယ်ဥမြင်ပြောသလိုပဲလေဆရာထူးအိမ်တင်နဲ့အဲ့လိုမျိုးတစ်ခါပြောဘူးတဲ့လေကလေးတွေကတချင်းဆိုမသိချင်ဘူး तू ကတန်းပြီးတော့နာမည်ကြီးတဲ့ဟာကိုပဲလုပ်ချင်တာဆိုတဲ့ဟာကိုတစ်ခါမှလေ interview တစ်ခုမှရေးထားတာတွေ့ရဘူးတဲ့အဲ့တကယ်ပဲအရေးကြီးပါတယ်ကျမတော့တင်ရတဲ့လူဆိုတော့ဒီလိုမျိုးအရေးကြီးတဲ့အကြောင်းကအမြဲပြောနေရတဲ့ဟာပေါ့လေဒါပေမဲ့လည်းထပ်မှန်ပြီးဖြည့်ဆွက်ပြီးပြောရလို့ရှိရင်တော့စောစောကပြောသလိုပဲလောကမှာအမြဲတမ်းပဲဒလဇက်လိုချင်တာတွေရချင်တာတွေနဲ့စ조사နေရတာတွေကြီးပဲမဟုတ်ခဲနဲ့နော်ကိုကတခါတလေကြာရင်လည်းတင်ဖို့အတွက်ခဏအချိန်ပေးရမယ်ဆိုတဲ့ဟာလေးကတော့အင်မတန်မှလည်းအရေးကြီးပါတယ်နော်ခဏရက်ပြီးတော့တခုခုကိုတင်တယ်ဆိုတာတကူးတကန့်လေဟိုရင်းချင်းမှမဟုတ်ဘူးအတူယူတာတွေဟာတင်နေတာတွေပဲအဝင်းချင်းကိုအများအားကြည့်နေလို့ရှိရင်အတိထားမိနေလို့ရှိရင်ကောင်းတာလေးတွေလည်းအတူခိုးစရာပေါ့မကောင်းတာလေးတွေဆိုလို့ရှိရင်လည်းသူများအမှားကိုမြင်ကိုရှောင်စရာပေါ့နော်အဲ့ဒီလိုမျိုးလေးတွေလုပ်လို့လည်းရတာပဲပေါ့ဟုတ်ကြပါပြန်ပါလေဟုတ်ပါတယ်ဒါပေမဲ့အခုခေတ်ကတော့စာအုပ်တဲ့နော် Facebook ကိုတော့ပို့ပြီးတော့သဘောကျကြပါလေ။လည်းလူကြီးရဲ့စာရေးဖတ်မယ်ဆိုရင်ကျိုးရှိတာပါ။ဟုတ်ကဲ့။အနှစ်သာရကိုမယူတတ်တာပေါ့နော်။ဟုတ်ကဲ့။ကျမတို့လောကမှာဆိုလေခေါင်းအကြီးကြီးလှလှကြီးပေါ့နော်။တောက်ပြောင်တဲ့ခေါင်းအကြီးကြီးကကြီးရဲ့ခေါင်းယူရလိုက်ခြင်းနဲ့ခေါင်းမှာစောင်းတယ်။ဒါနဲ့ဒါတစ်ချိန်နဲ့စောင်းရမယ်ဆိုသူတို့မသိဘူးပေါ့နော်ဟုတ်ပါလူတွေအားလုံးကအမြဲတမ်းသူတို့ရင်ထဲကပေးနေတဲ့ခေါင်းတွေအများကြီးကိုတက်လုံးစောင်းပြီးသွားနိုင်ဖို့အချိန်တစ်ခုကိုစောင့်မှုတို့မစောင့်ချင်အဲကြောင့်မလို့အကြာကြီးစောင့်မဲ့ခ
crown တွေအားလုံးကစောင်းမဲ့သူမရှိဘူးဖြစ်နေတာပေါ့နော်အဲ့လိုမျိုးဒါကြောင့်မလို့အမြဲတမ်းဒီကိုယ်တောက်ပြောင်ပြောင်အခုရထားတဲ့ crown ဆိုတာကလည်း10နှစ်အနှစ်20ဆိုရင်ကြောက်တွေကြွေကြပြီးတော့မွဲသွားမှာပဲလေဒါပေမဲ့သူဟာ miss တစ်ယောက်ဖြစ်တယ်လို့လူတွေအားလုံးရဲ့ရင်ထဲမှာရှိနေမဲ့ဒီနေ့က crown ယူပိုင်ဆိုင်မှုတွေပဲဟုတ်ကဲ့မမူပဲအမြဲတောင်းနေရတယ်ဟုတ်တယ်အဲ့လိုမဟုတ်ပါဘူးကလေးတွေအဲ့လိုဖြစ်စေချင်တာမှာပေါ့လေအဲ့လိုဖြစ်စေချင်တာဟိုဘယ်လောက်ပဲတင်ပေးခြင်းပြီး shortcut တွေပဲသွားနေမယ်ဆိုသင်ရတဲ့လူကလည်းထုတ်ကူကိုညံ့တယ်လို့ထင်လာတာပေါ့နော်ဒါကြောင့်စောစောပြောသလိုကြံတဲ့တွေကိုဆရာပြောသလိုမျိုးချိုးနှိမ်ဖို့မဟုတ်ပါဘူးကျမတို့ရဲ့ပွဲရည်အတွက်တွေကိုရည်တွက်ဖို့မဟုတ်ပါဘူးကျမတို့ရဲ့ဒီထုတ်လုပ်လိုက်တဲ့ industry တစ်ခုကနေပြီးတော့အမြင်တစ်စီအောင်မြင်နေတဲ့လူပေါ့နော်forum ကြီးပြီးမယ် talk show တွေပြီးမယ် speaker တွေပြောပြမယ်ကိုလူမင်းတို့လိုမျိုးအချိန်ကုန်ခံပြီးတော့ငွေကုန်ခံပြီးလုပ်ပေးမယ်အရာတွေကိုတန်ဖိုးထားစမ်းပါတန်ဖိုးထားပြီးယူလိုက်ပါတစ်နှစ်နဲ့ဖြစ်တယ်ဆိုမှရှိတယ်အနည်းဆုံးတော့10နှစ်ပေါ့နော်အဲ့ဒါလည်း10နှစ်လို့ပြောလိုက်လန့်သွားကြတယ်20နဲ့တစ်နှစ်ပါလို့ပြောလိုက်ပေါ့20နဲ့တစ်နှစ်ပြောမမူတောင်းတဲ့ဆယ်ခု၄လိုင်းနဲ့ပေးဖို့ရှာဟုတ်ကဲ့ဆယ်ခုကအစင်နဲ့ပဲလောက်တာဒါပေမဲ့သူကအယောင်တောက်ပြောင်ပြီးတော့အလုံးထည်မြဲဆယ်ခုပဲသူကဆွဲနေကြတယ်လीအဲဒါမို့လို့တကယ်အနှစ်သာရပြေးသွားပြီးပေါ်လာဖို့အခုလို talk show တွေစီစဉ်ပေးတာကိုလည်းမမကအရန်ကိုအားရပါတယ်အားလုံးရဲ့နော်ခေါင်းပေါ်မှာကတော့လူတိုင်းစီတိုင်းမြင်နိုင်တဲ့ဆယ်ခုရှိနေကြတယ်ဒါလေးကိုပြလိုက်တဲ့သဘောပေါ့နော်ဟုတ်ကဲ့ပါရန်ကောင်းပါတယ်နော်ရန်ကောင်းပါတယ်မမိုးတို့ဟိုကျွန်တော်တို့ကိုပြောခဲ့တယ်လို့ပါပဲ graduate နဲ့ educate မှာသူကဟို graduate ဖြစ်တာလည်းကောင်းတဲ့အချက်ကြီးရှိပါတယ်ကျွန်တော်ကကိုတို့နဲ့အမတို့ကျွန်တော်နည်းနည်းလေးငင်းကုန်နေတယ်ကိုကဘယ်လိုမှညှင်းနှိုင်းလို့မရဘူးအားလုံးကတော့ပြင်းနေတဲ့ပြည်ကြောင်တရားပေါက်နေတယ်အားလုံးကဒီဘာလို့နှစ်ခုစလုံးကို graduate နဲ့ education ခုစလုံးကိုမှာဘောတူကြတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီဘာလို့လုံးဝလည်းဟိုစကားများအောင်လုပ်လို့မရတော့ကျွန်တော်ကိုယ်တိုင်ပဲခွဲလွှဲလိုက်တယ်ပေါ့နော်ကျွန်တော်ကဟိုဒီလိုဆရာဝန်ဘာညာလေးသင်ဆိုတယ်ဆရာဝန်အဆိုတော့ဟုတ်တယ်ဆရာဝန်ကချိုးကပါရေးတယ်အဲ့လိုလူတွေကဘာဖြစ်ပို့ပြီးတော့လူသတိထားမိတာနော်ဝယ်လေးရရင်တော့လည်းကောင်းတယ်လို့ကျွန်တော်တော့ထင်ပါတယ်အဲ့ဒါဆိုဝယ်ရမှာပဲလူတွေကသူ့ဝယ်ကိုစီသူ့ကိုသုံးပြတာပါသူကဘာရထားတယ်ဆိုတော့လူကဘာဆိုင်လူရဲ့ shock အမြင်ကတော့ first impression ကသူကဝယ်ကိုကြည့်လိုက်တာပါနော်သူကဘာပွဲရတယ်သူက master ပွဲရတယ်ပါဒါတကယ်ပေါ့နော်အဲ့တော့ဝယ်လေးရတာကလည်းမဆိုလို့တဲ့အလုပ်ပေါ်မှာသူကသွားပြီးတော့ effect ဖြစ်တယ်ပေါ့နော်အဲ့လိုကျွန်တော်မိုးပြောခဲ့ပေမဲ့မြန်မာပြည်မှာဖြစ်နေတာကတော့ခုနဟိုဘွဲတော့ရတယ်ပညာမတက်ဆိုတာနိုင်ငံတကာမှာပြောရင်မရှိပါဘူးသိတယ်လို့လေဒီနိုင်ငံမှာပဲအဓိကဘွဲရပညာမတက်ဆိုတာကတော့စိတ်မကောင်းပါတယ်သူကရှိနေကြတယ်ပေါ့နော်အဲ့ဒီစနစ်ဟိုသူတွေပို့ပြီးတော့ apply လုပ်လိုက်တာပေါ့နော်ဒီဘွဲတော့ရတယ် apply မလုပ်တတ်ဘူးဆိုတော့ဟောပညာမတက်ဘူးဖြစ်တယ်အဲ့တော့ပညာတက်ဖြစ်လာအောင်ကျွန်တော်တို့ဘယ်လိုများငင်းကုန်ကြမလဲအမှားလို့ပြောတာဆိုတော့ငင်းကုန်မှုဆိုတာလည်းလူငယ်တွေကိုအဓိကရည်ရပြီးပြောနေတဲ့အစီအစဉ်လေးဖြစ်တော့တခုခုကိုပဲ site လုပ်လိုက်ပါဆိုတော့ graduation ကြမလို့ဘူးလို့သူဆိုရမှာသိသွားမှာလည်းဆိုတော့လက်တွေ့မှာသုံးကြတာအကြည့်ပဲ graduate ကဖြစ်ကြမလို့ဘူးဆိုတဲ့အစီအစဉ်ကိုဝင်သွားမှာဆိုလို့တော့အဲ့တော့နော် graduate ကတကယ်လို့ပါတယ်ဒီကျတော့ဒါ first impression ပဲအားဒါဆရာဝန်ပွဲရတာဒီနေ့ကပွဲရတာဘာလဲဆိုတော့ first impression counts a lot first impression အများကြီးကိုသတ်မှတ်လိုက်ကြတယ်ဆိုတော့အားလဲလို့အပ်ပါတယ်ဒါပေမဲ့ဘဝကြောင်းကြီးကအဲ့ဒီကို voice to graduate ဖြစ်ပြီးတယ်အဲ့ဒီလိုဆက်ပြီးတော့ apply လုပ်ဖို့ပေါ့ဆိုလဲဟာကလည်းဒါ educator တော့ကိုသွားရင်ပို့ပြီးတော့ဒီအပ်တယ်အဲ့ဒါလေးကိုဆက်ပြီးတော့ apply လုပ်တယ်ဆိုတာဒါဟိုကဘဝကြောင်းကြီးက master ဘွဲရတာဆိုတော့ဟိုကပြောနိုင်ဒီတိုင်းဒီတော့ဒီချက်ကိုကျွန်တော်နားလည်ပါတော့ graduate ဖြစ်ပြီးတော့ educate ဖြစ်ပြီးတော့အဲ့ဒါကတော့ဟုတ်တယ်ကျွန်တော်တို့နေတော့ဒီမှာကျောင်းတက်ခဲ့တော့တကယ်တမ်းကအတန်းအောင်ရှင်လို့တက်ခဲ့တဲ့ပုံစံဖြစ်နေတယ်တကယ်တော့စာဖတ်လာတော့ဖတ်တာမဟုတ်ဘူးဆောင်းဝန်းဒီမှာနှစ်ပတ်လောက်လုံးမှာဟို question တွေရိုက်ပြီးတော့ဖြေတတ်အောင်မယ်ကျွန်တော်ထွေးတာတကယ်လည်းကိုယ့်ကိုယ်သိနေဒီကဖတ်ခဲ့တာပေါ့အဲ့ဒါကြောင့်ဘွဲတော့အတန်းပြန်တော့ရပါတယ်ကျွန်တော်တို့ educate ဖြစ်နေတယ်ပဲဆိုတော့ခုနပြောလို့ပဲကိုလိုမျိုးပြောလို့ပဲလိုက်တယ်လို့ပြောပါအရေးကြီးတယ်ဒီတင်လာတဲ့အတန်းပညာကိုကျွန်တော်တို့ကအတုံးပြန်ထားတာလို့ပြောတယ်ကျွန်တော်တင်ထားတဲ့ပညာရေးအလားတူဖြစ်သွားတယ်တောင်းဆုံးမှာပဲချက်ပြလိုက်အဲ့ဒါကိုကျွန်တော်တို့က translate ပြန်လုပ်တတ်တယ်ပေါ့ education နဲ့ပညာရေးစနစ်မှာကျွန်တော်တို့တောင်းတဲ့အလုပ်ချက်တွေအားထည့်လာတယ်ဆိုတော့ကျွန်တော်တို့ပြန်စဉ်းစား
ဟိုဘက်နိုင်ငံတွေမှာကျတော့ကျွန်တော်တို့ကဘယ်လို train လဲဆိုတာဒီဥစ္စာကိုဘယ်လို apply လုပ်တယ်ဆိုတာတဲ့။အဲကြောင့်မို့တော်တော်များများဒီ teacher နဲ့ဥစ္စာတွေ telephone ကြည့်တာဒီမှာကြည့်တာမော်တော်ကားကြည့်တာအိမ်ပြန်ကြည့်တာကြည့်လိုက်တော်များခင်ရတဲ့ဥစ္စာကသူတို့နိုင်ငံတွေပဲဖြစ်တယ်။ဒါသူတို့ရဲ့ပညာရေးစီမံကလူတွေကိုtrain တတ်အောင် innovation တွေကိုပြန်ပြီးသားဖြစ်ကျွန်တော်တို့ Asia နိုင်ငံတွေတော်တော်များများက research တွေဖတ်လာတော့ခေါင်းဆောင်တွေမှာတော်တော်ကြီးကြီးမားမားအောင်မြင်တဲ့လူတွေမှာ Asia ရန်နေတယ်။ဘာလို့လဲကျွန်တော်ပညာရေးစီမံကအရာတော်အရာဖတ်တတ်တဲ့တတ်မဲ့ပညာလုံးနဲ့ပဲပြီးကြတယ်။ဒီချင်းချမ်းသာမှုကြတော့ကျွန်တော်ကကြံခဲ့တယ်။ကြံခဲ့တယ်ဆိုတာခုနပြောတဲ့အတန်းပညာကိုကျွန်တော်တို့ကျောင်းပညာဘဝကျောင်းမှာကျွန်တော်တို့ပြန်ပြီးတော့ file လုပ်တာ translate လုပ်တာအဲ့ဒါကိုကျွန်တော်တို့ပို့တင်နိုင်တာကျွန်တော်ပို့ကောင်းတယ်ဒါကတော့ကျွန်တော်ရဲ့ယုံကြည်မှုနောက် generation ကျွန်တော်တို့ဒီတော့အလုပ်ချက်ပြီးဖတ်တာတယ်တော့ကျောင်းတင်ပြီးတော့ဟုတ်ကဲ့ဒီမှာလည်းဆက်ဆံပါတယ်အားကြောင့်လည်းဆိုတော့ဒီမှာလည်း engineer တယောက်ပဲဒီလိုရပြောရင်အားကြောင့် engineer လုပ်တယ်ဒါပေမဲ့ engineer တယောက်ဆုံးရှုံးသွားတယ်လို့ပြောရင်အဲ့ဒါလည်းကျွန်တော်နောက်ထပ် engineer တွေအများကြီးချက်ပြီးထုတ်ပေးနိုင်တယ်ဒီလိုရအောင်ကျွန်မရဲ့ engineer ဘာသာချက်ကနေပြန်ပြီးတော့ transform လုပ်တယ် adapt လုပ်တယ် apply လုပ်လို့နောက်ထပ် vocational education ဟုတ်ဒါကြောင့် graduation ဆိုတာတခုခုဆိုလို့ရှိရင်ပညာရေးနဲ့ပတ်သက်တာပညာရေးကျတော့ကာကွယ်ပေးလိုက်ပညာရေးကျတော့ဝန်းထုတ်ပေးလိုက်တဲ့ဆိုတဲ့ဟာကပို့ပြီးတော့ရှိရပါမယ်ဒါကြောင့်ကျွန်တော်တို့ကြံွယ်မှာ business ကြံွယ်ပညာရေးဖြစ်လို့ပါတော့တိုင်ရတဲ့ပညာရေးကြီးအဲ့ပညာရေးအမှာပညာရေးရှင်းတဲ့တုတ်ပြီးတော့ကျွန်တော်တို့သိလိုက်တော့ဖတ်ပြီးလိုက်တာတော့ဟုတ်သူကပြန်အောင်ပတ်ပြတဲ့ကနေ grade မှာဆက်မှာအကုန်ကြည့်လိုက်တယ်အဲ့ဒါတွေသူတို့အပိုင်းလုပ်ထားလဲဆိုတော့ကျွန်တော်ပြန်လူမျိုးကြီးမှာဘယ်လို apply လုပ်လဲဒီဝါးရင်းနဲ့အသက်မွေးကြမှာသူတို့ apply ဆိုတော့ပြန်ကြည့်ပြီးတော့ဒါတော့ဒီခါလေးကျရင်ဝယ်ရထက်ထက်ရနေဒီတိုင်းလည်းမရဘူးတကယ်ကြောင်းပြပါရပါမယ်ဒါပေမဲ့ကျွန်တော်နိုင်ငံမှာကဝယ်ရပြီးတော့ဒီတိုင်းလည်းမတူဘူးဒီကနေ့ကနာလာမလိုက်နာနိုင်တာလုပ်ငန်းတွေကြောင့်မလိလာတာဝယ်ရပြီးသူပြီးဒါလည်းကလုံငန်းတွေနေလိုက်ကြတယ်ဆိုတော့ကျွန်မအားသိတယ်ဒါဆိုရင်ထိုက်တာဒီနေ့ဒီနာရခက်တယ်ပါဆိုတော့ပြောလို့ပြောင်းနေပြောင်း share လုပ်နိုင်တဲ့နေရာကိုသွားကိုယ့်ရဲ့လူအပ်နေတဲ့နေရာကိုယ့်အသက်တော်လူအပ်နေတာမှာကိုယ်နဲ့ဆောက်ကြည့်တယ်ကျွန်တော်လုပ်ငန်းလည်းကိုဒါကြောင့် graduation ကိုတော့မှာအားပေးတယ်ဆက်လက်ရရတယ်ဒါလည်းဒီတစ်ခုလေးနဲ့ထားတော့ကျွန်တော်တို့အဲ့ဒီဘောနော် educate ကျွန်တော်တော့ကိုလိုသဘောထားမခွဲပဲကျွန်တော်တယောက်တည်းခွဲလိုက်တာကျွန်တော်တော့ educate ဖြစ်ဖို့တော့ကျွန်တော်ပို့ပြီးတော့အားတယ်ကိုတော့ကျွန်တော်ထောက်ခံနေတယ်ဒီကနေ့ကျွန်တော်ပဲသိတာဆိုတော့ educate ခဏတော့ဖြစ်တယ်ဆိုရင်ဘာပေါ့နော်သူကပြောတယ်အကြောင်းကိုဒုတိယနှစ်တော့လည်းဆက်သွားတယ်ဒါပေမဲ့သူတို့ဘာပေါ့နော်ခဏကိုတက်တက်သွားဆိုကဲကို fashion နဲ့ကိုယ့်ရဲ့ဝါသနာနဲ့ကိုယ်ဒီ mindset နဲ့ဆက်သွားတာလားဒီကိုသုံးဖို့ပဲနဲ့ဝီဒီဝါလာကြီးအမှစက္ကန့်တောင်းနဲ့ပဲကြောက်နေတာပါအဲစစ်မှန်တဲ့ educate သမားတွေကျွန်တော်ထောက်ခံတယ်ဒီဘာပေါ့နော်ပညာတကယ်ပညာကို level မှာကျွမ်းကျင်တဲ့ educate သမားတွေကျွန်တော်အားပေးတယ် graduate ခါလို့အမှမဟုတ်ပြောလို့ဝယ်ရပြီမဲ့ပညာဆက်တာဖြစ်မဲ့အစားကိုကျောင်းလို့အတွက်ကိုလုပ်ပြရှိတော့ပေးတာအားဆိုင်ပြီးတော့ဒီဥစ္စာမဲ့လို့ခုနကပြောတော့မဲ့လို့ဒီခဏmodel ကိုပဲကို model လေးကိုဒါမဲ့ဒီဟာဟိုပေါ်ရောက်ရှာနေဖို့ဒီမဲ့လို့ကျွန်တော်ထင်တယ်အမှုပြောလို့ခုန second ရတော့မှာစပါပြီးတော့ဝါနေတဲ့ဖွဲ့ပြီးရှိတယ်ဆိုတော့အမျိုးကတော့ပြည့်တယ်ဆိုတော့ပေါ့နော်ပညာရေးတစ်ခုစက္ကန့်ကြီးလောက်မှာ graduate လို့တက်ဖို့ရတယ်ဒီမှာ all level တစ်ခုတည်းမရဘူးဒီကိစ္စအရင်ကသိတာအဲ့တော့စက္ကန့်ကြီးလောက်မှာရက်ထားတယ်တက်ကလူရများတော့စက္ကန့်ကြီးပုံပုံတော့လေတက်ကလူရမှာသွားစစ်လို့လည်းမရဘူးအဲ့တော့အဲ့ဒီစက္ကန့်ကြီးလောက်ပဲထားတယ်ဒါပေမဲ့စစ်တဲ့ရဲ့စက္ကန့်ကြီးတဲ့ကြော်နေစစ်အသက်မွေးညမှုပညာကကြတော့လောက်လာမရှိဟုတ်တယ်အထူးသဖြင့်စက္ကန့်ကြီးနဲ့ကိုပိုင်အိမ်မင်းစက်ပြားလေးပေါ့နော် organic စက်ပြားလေးတွေ delivery ပို့တယ်တခုလေးဒီဒါရဲ့စားမစားတာတွေသူကချက်လေးလိုက်ပို့တယ်ဒီလိုဆိုလို့ရှိရင်သူကပိုင်တိုင်းလာလို့ရှိရင်အဲဒါမျိုးဆိုလို့ရှိရင်ကျွန်တော်အားပေးရဟုတ်ကဲ့နောက်တစ်ခုကတိုင်းပြည်ရဲ့ပညာရေးစနစ်ကြောင့်လည်းကျွန်တော်တို့ခုလို graduate နဲ့ educate ကိုကျွန်တော်ဖွဲ့စည်းနေတာပညာရေးစနစ်ကောင်းတယ်ခုနကကိုသိနေတယ်လို့ပေါ့နော်အလုပ်ချက်အသေးမှတ်ပြီးရလာတဲ့ graduation လာမဟုတ်ဘူးဆိုကျွန်တော်တို့တန်းကြောင်းနဲ့သွားရတယ်မယ်စတဲ့ပေးရလဲကိုတကယ်ဝါဒနာပါတဲ့တရားထက်သန်စွာလုပ်ချင်တဲ့ line တစ်ခုကိုကျွန်တော်တို့ရွေးချယ်ခဲ့မယ်ဆိုရင်အဲ့ဒီရွေးချယ်မှုနဲ့ graduation နဲ့
graduate ကနေပဲထပ်ဆင့်ပြီးတော့ထပ် apply လုပ်ရင်းနဲ့တော့ educated ဖြစ်သွားမယ်ဆိုလို့ရှိရင်လည်းဒါတလန်းကြောင်းနေပါပဲ graduate ကတလန်းကြောင်း educated ကတလန်းကြောင်းဖြစ်တော့အခုကိုလိုတိုင်းမှာဖြစ်နေတာဒါတော့ဒါဟိုဆက်ကျင့်သုံးလာတဲ့ပညာရေးစနစ်ကိုပဲကျွန်တော်တို့ကြောင်းလဲဖို့တော့ကျွန်တော်တို့အားပေးရမှာပဲကျွန်တော်တို့ပညာရေးစနစ်ကခုနလို first impression တော့ပွဲစဉ်ရဖို့အတွက်ဒီမှာကောင်းတဲ့ကအနာမှာကိုယ်ကကိုယ်ပဲ PS ပါညာထိုးဖို့အတွက်ပဲဖြစ်ပြီးအဲ့ဒီပညာကဘဝကြောင့်ဘဝကြီးမှာအသုံးချလို့မရတော့ graduate ကသက်သက် educate ကသက်သက်လို့တော့ဖြစ်တယ်ခုနလိုပညာရေးစနစ်ကကြောင်းလာတယ်လို့ရှိရင်တော့ဟိုလည်း graduate ဖြစ်လာတယ်ဒီ graduate ကိုဆက်ပန်ဖို့ apply လုပ်ရင်းနဲ့ပဲ educate ဖြစ်သွားမယ်ဆိုတဲ့တိုင်းမှာပေါ့ခုန graduate ဖြစ်ဖို့အတွက်အခြေအနေရတယ်တော့ဖြစ်တော့ဟုတ်ကဲ့ပါ။နောက်မှခုနပြောနေဆို educator ကိုသင်အားသာလာတယ်နော်။ဒါလည်းဟုတ်ပါဘူး။ဟိုဒီနေ့မှပဲပြောပါများမှာလား။ကျွန်တော်မြင်တာကတော့ဒီနိုင်ငံရေးသမားတို့ဒီခုနပြောတဲ့အကြောင်းပါပေါ့နော်။ဒီ academic ပါမောက္ခချုပ်ဆိုဒီအကြောင်းတွေမှာရှားလို့မဲ့လူကတော့ graduate ကိုတော့ဖြစ်မှာပဲ။ပို့ပြီးတော့တင်တော်မယ်ဆိုတော့ဖြစ်ပါရဲ့။ကျွန်တော်တို့ခုနပြောခဲ့သလိုပဲ။ဘယ်မှာပဲကျောင်းကမမြဘူးဆိုရင်ဒီတောင်းတဲ့ကျွန်တော်နော်ဒီချိန်မှာတော့ graduate ကတော့အရေးကြီးလို့ထင်ပါတယ်။နိုင်ငံရေးသမားဆိုလည်းနိုင်ငံရေးသမားသူရခဲ့တဲ့ကိုရမနေမလို့ဒီပြည့်တဲ့စိတ်လာပေါ့နိုင်ငံဒီနိုင်ငံကျွေးတယ်နိုင်ငံရေးသမားကဟို1000နှစ်30ကြာလာတယ်ဆိုတော့စိတ်တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဒါလည်း educate ဖြစ်မယ်ဆိုတော့ကျွန်တော်ထင်ပါတယ်ဒါပေမဲ့ဟောဒီခုန graduate ဖြစ်တယ်ဆိုရင်ဘာဖြစ်နိုင်ငံတကာညီမတန်းတဲ့ချိန်မှာပို့ပြီးတော့ဟိုလူကကိုယ်လူလိုသိချင်းလို့ပို့ဖြစ်တာပေါ့နော်အဲဒီနောက်မှာကိုယ်တကယ်ကိုတက်တယ် educate ဖြစ်တယ်ဒီကပြီးသွားတယ်နော်ဒါတွေကဟောကိုယ်ကမှဖြစ်သွားတယ် apply လုပ်နိုင်တယ်နော်ဒါပေမဲ့ကျွန်မစားတဲ့ topic ဆိုတော့ဒီ project ကိုကျွန်မဘယ်လိုဘယ်ဟာနဲ့ကျွန်မဘယ်ဟာကိုပို့ပြီးတော့အားသာတယ်ကျွန်မ join နေတယ်ကျွန်တော်လုပ်နေပါတယ်ကျွန်မကတော့ဘုရားလည်းကျွန်တော်ကြားတော့ကျွန်မပြောတာတော့ပြောကြပြီပါဟုတ်ကဲ့ပြောလို့လည်းပေါ့ဒီဟာလေးစနစ်ကိုကဘယ်လိုဖြစ်လာအောင်တစ်ခါတည်းမှမိုးလာတယ်ဆိုတာကတော့အတိုင်းပဲအဲ့တော့ကျိုးပန်းနေတာလည်းရှိပါမယ်အဲ့လိုဆိုကျွန်တော်တို့ရဲ့ဒီလိုတွေကတော့ဒီဝါရေးလုံးဝတင်ပြရတာဆိုတော့ဒီကျောင်းသားကျောင်းသူပါတယ်သူတို့ဘာဝစီကိုစဉ်းစားပြီးတော့လုပ်ရတယ်ဆိုတော့အားလာလက်တွေ့တကယ်တမ်းလက်တွေ့ပိုင်းကတော့ကျောင်းစီတွေပဲနေတယ်အဲ့ဒါကြီးလုပ်နေတယ်အဲ့ဒီကိုပေါ့နော်အဲ့ဒါအပြီးကိုမလေးရတာတွေ့တယ်ကျွန်တော်တို့ရဲ့ကျောင်းသားကကြတော့အပြင်မှာလုံးကြမယ်ခါနဲ့အပြင်မှာတက်ပြီးတော့အလုပ်လုပ်ရမှန်းပါတယ်ဒီကကတော့ပြန်လာပေါ့နော်ပြန်လာတော့ဒီလည်းပေါ့ရက်ပြီးတော့ပဲဖြေရတယ်လည်းကောင်းတယ်ရက်ရတဲ့ခါမှာလည်းဆိုဒီတိုင်းဟိုလမ်းထဲမှာရှိနေတဲ့ဒီတိုင်းတဲ့ကြောင့်ဖြစ်နေတော့ကိုတကယ်အလုပ်လုပ်တဲ့အခါကျရင်ဒီကံကမှဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းဖြစ်နေပြီးတော့ဒီမှာဟိုကအနည်းဆုံးတော့ဟုတ်လားဒီကပုံစံမှာတော့သိပြီးတော့ဟိုမတရားဘူးဒီတော့မှအနည်းဆုံးတော့ဒါလေးကသူ့ရဲ့လုံးကြမဲ့ခါကြီးကတော့ပါတော့အဲ့ဒီမှာရဲ့ဆန္ဒကပြောပြတယ်ဒီလိုမျိုးပဲတဲ့ခါလေးတဲ့တောင်းသားတွေကတောင်းသားဆိုတာတောင်းသားပဲဆိုတော့တောင်းရတဲ့အချိန်မှာပြောပါပါခဲ့တာဟာအလုံးနဲ့ဆက်ဆက်ပြီးနေတာလေအခုဆိုကျွန်တော်တို့ကဒီဆက်ဆက်ပြီးရအောင်ဒီနိုင်ရဲ့ကျူးသားနေအခုတင်နေတဲ့ဒီညာလေးနဲ့အောင်ပါလာပြီးတော့ဒီနေတာနေတာဒီရဲ့တကယ်လုံးလို့ရင်တော့မယ်ခါအဲ့ဒါလေးရဲ့အရေးဆက်ကိုလည်းအများကြီးပဲမလို့ရတာပေါ့ဒီလိုကို software တွေလုပ်ပြရတယ်။နောက်တစ်ခါတော့ပြောဝဲတွေ finance system တွေအဲ့ဒါမျိုးတွေအားလုံးပဲဆက်ဆက်ပြီးဒီမှာသင်ပြီးတော့လုပ်ပြီးတော့ပြီးတော့ကလေးတွေလည်းဒီလိုမျက်စိပွင့်နေတာတော့ပွင့်လာပါတယ်။အဲ့တော့ကျမရဲ့ဆန္ဒကိုပြောပြရလို့ရှိရင်တော့ကိုယ့်ဘက်လားဒီဘက်လားဆိုတာကကျမအညာကြီးကလူဆို graduate ဖြစ်နေတော့တော့အားပေးရပါတော့။ဒါပေမဲ့အဲ့ဒီလို graduate ဖြစ်ဖို့လည်းဒါပြီးတော့သင်ကြားနေတဲ့ကာလတစ်ခါလုံးမှာသူက education ကလည်းဖြစ်ဖို့အတွက်ကိုဒီမှာတဲ့ဒီမှာထားပြီးတော့ဒီ graduate စိတ်ကိုရသွားတယ်ဆိုလို့ရှိရင်တော့ဒါကျမအသားရှိဘူးဆန်းပါလေအိမ်ရတော့နော်အဲ့ဒီလိုဖြစ်ဖို့အတွက်လည်းကျမတို့ကကြီးနေပြီးတော့လုပ်ကြပေါ့နော်တတိလေးလည်းပို့ပြီးတော့ကောင်းပါလိမ့်မယ်ဆိုတော့ကျမတို့ပြဖြစ်မှာပါဟုတ်ကဲ့အားလုံးပဲရှိနေတဲ့ဆန္ဒဒါရှေ့ဦးဆန်းတဲ့နိုင်ချက်ပါအားလုံးပါဘောနော်သိပြီးကြတဲ့အားလုံးဒါတွေနဲ့ဒီမှာတက်ပြီးအားလုံးပိုင်းပြီးတော့အားလုံးပိုင်းကြိုးစားကြမယ်ဆိုတော့ဒီမှာနေတယ်ဆန္ဒကိုပေါ့ဝင်တဲ့ဆန္ဒအားလုံးနဲ့ဘုဒ္ဓဘာသာကိုနော်ဒီမှာနော်ဒီစတဲ့မှာဒီမှာလေဟုတ်ကဲ့မင်္ဂလာပါခင်ဗျာမင်္ဂလာပါမင်္ဂလာပါโอเคဒီကပတ်ကျွန်တော်ရဲ့ရက်တော်တော့ talk show ရဲ့ season 3ပေါ့နော်ဒီ episode မှာကျတော့ကျွန်တော်တို့အားလုံးကမြင်တဲ့အတိုင်းပဲကျွန်တော်တို့ကတကယ်တော့ရနိုင်မှာမဟုတ်ပါဘူးဒီအားလုံးက
ဒီခန်းလေးကအဲလိုအေးသေးစကားလေးပြောဖို့ပေါ့နော်ဒီတော့ခန်းလိုပဲ topic လေးနဲ့ဆွေးနွေးကြတယ်ဆိုတော့ဒီနေ့လဲကြပြီတော့ကျွန်တော်အားလုံးကတော့ကိုယ့်အကူ topic လေးညာပြီးရတယ်ဒီလဲကြပြီတော့ကိုလိုမျိုးပါကိုနည်းနည်း topic လေးပြီးတော့ဒီနေ့ပြောရေးလာတဲ့ topic လေးကတော့ကျွန်တော်တယောက်တည်းပြောဖို့လည်းမဟုတ်ဘူးဒီပေါ်မှာအားလုံးလူတွေပွားနေတယ်ပြီးတော့ဒီစားတော့ဒီနေတဲ့လူငယ်ပရိသတ်တွေကိုနောက်လည်းကြားသွားလိမ့်မယ်အဲ့တော့လူငယ်တွေအားလုံးနဲ့လည်းသက်ဆိုင်တဲ့ topic လေးကိုကျွန်တော်အားလည်းအားပါလဲဆိုတော့ imagination of crisis ဒီကုသကောင်းလို့လား practice ကပိုကြီးသလားဆိုတဲ့ topic